ကြည့်တော့ကြည့်တယ်ကြည့်ပုံကြည့်နေခြင်းမတူဘူးဆိုတာကိုအင်္ဂလိပ်စာမှာတော့ look တို့ watch တို့ see တို့ကိုပြောတာပါ look ကြည့်တယ်တခုခုအာရုံစိုက်ပြီးတော့သတိထားပြီးတော့ကြည့်လိုက်တာမျိုးကိုဆိုလိုပါတယ် Please look at the picture ကျေးဇူးပြုပြီးပုံကိုကြည့်လိုက်ပါ watch ဘာဆက်ဖြစ်လာမလဲဆိုတာကိုသိကျင်တဲ့စိတ်နဲ့ကြည့်ရှုတယ်အထူးသဖြင့်အားကစားပွဲတွေကွန်ဆတ်တွေကြည့်တာမျိုးသုံးပါတယ် He watched the birds flying in the sky သူကောင်းကင်ပြင်မှာပြန်တန်းနေတဲ့ငှက်တွေကိုကြည့်နေတယ် see မြင်နေတာမျက်လုံးထဲမှာသတိမထားမိပဲမြင်လိုက်တာမျိုးတွေကိုတော့ see နဲ့သုံးပါတယ် I can see the mountains in the distance အဝေးမှာရှိနေတဲ့တောင်တွေကိုမြင်နေရတယ်ကျွမ်းကျင်အနေနဲ့ကတော့ watch ကိုအားကစားပွဲတွေမှာပဲသုံးတယ်ဆိုပေမဲ့ see ကိုလည်းအားကစားပွဲကြည့်တယ်ဆိုတဲ့အခြေအနေမှာသုံးတာမျိုးတွေ့ရတတ်ပါသေးတယ် See you again in the next video. Bye bye everyone.